Hello အားလုံးပဲမင်္ဂလာပါ Hyperland page ရှင်းရှင်း fight စီစဉ်နေကိုကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ beauty and makeup ဘာတာဝန်ယူထားတဲ့ beauty blogger Beyond Louis ဖြစ်ပါတယ်ဒီနေ့ရဲ့ blog လေးကိုစုံနေကြည့်ပြီးတော့အားလုံးတောင်းဆိုချင်ပါတယ်အဲ့တော့လွှဲစင်ဒီ blog လေးကိုလိုက်ပြီးတော့ကြည့်ကြရအောင်နော်
လို့ရှိရင်တော့ Louis ရဲ့ vlog ကြီးဒီမှာပြီးသွားခဲ့ပြီပေါ့နော်အဲ့တော့ Louis ရဲ့ vlog လေးကိုကြည့်ပြီးတော့အတော့မလို့ထင်ပါတယ် like ပြင်ရလဲအဆင်ပြေမယ်ထင်ပါတယ်အဲ့တော့တခုခုဝေဖန်နိုင်ဖြစ်ကြမြင်နိုင်ဖြစ် comment box မှာထားခဲ့ပေးလို့ရပါတယ်အဲ့တော့အဆုံးထိကြည့်ပေးကြောင်းရှင်းနေလို့ဒီကနေပြီးတော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နောက်ထပ် vlog တွေကြာလို့ရှိရင်လည်း Louis နဲ့တူရှိနေပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက် vlog ရင်ကြပြတွေ့မယ်နော် bye bye